အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel にပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးကတော့ကျွန်တော်တို့အကောင့်ဖွင့်တာနဲ့ကျွန်တော်$18 balance နဲ့မှာပေးရမှာဖြစ်ပြီးတော့ကျွန်တော်တို့ USDT တွေ invest လုပ်ပြီးပြန်လည်ထုတ်ယူရတဲ့ကျွန်တော်တို့ real nicely sure website လေးနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ် Okay ကျွန်တော်တို့ register ဘိုင်းကိုအရင်တွားလိုက်အောင် Okay ကျွန်တော်တို့မိတ်ဆွေများအကောင့်စဖွင့်နေတဲ့သူတွေအတွက်ဆိုရင်လည်းဒီမှာကျွန်တော်တို့ရဲ့ email လေးထည့်မယ်ပြီးရင် password လေးထည့်မယ် password နောက်တစ်ချိန်ရိုက်မယ် invitation code လေးဒီမှာဒီတိုင်းရှိနေပြီးတော့ကျွန်တော်တို့ register account ဆိုတာလေးနှိပ်လိုက်မှာပဲအဲ့လိုနှိပ်လိုက်ပြီဆိုတော့လည်းကျွန်တော်တို့ home page ကိုကျွန်တော်တို့ရောက်သွားမှာပေါ့နော်ရောက်သွားဆိုတော့အခုလို my balance မှာကျွန်တော်$18လာပြပေးရတယ်ပြီးသွားပြီဆိုတော့လည်းမိတ်ဆွေများအောက်လေးကိုဆွဲကြည့်လိုက်အချိန်ကျရင်ဒီမှာ membership level ရှိရပါတော့ membership level ဒီမှာ VIP 1မှာဆိုရင်ကျွန်တော်တို့$2အရင်လိုအပ်မယ်ပြီးရင် income rate က 40% နဲ့ကျွန်တော်တို့6 order ကောက်လို့ရမှာပေါ့နော်အဲ့တော့နေဆုံးအနေနဲ့ကျွန်တော်တို့$2လောက်အရင်အကောင့်ထဲထည့်ဖို့လိုအပ်တယ် Okay အကောင့်ထဲထည့်ဖို့ဆိုရင်လည်းဒီမှာ recharge ဆိုတာလေးရှိရပြအဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်အောင်မယ် Okay ပြီးသွားပြီဆိုတော့ဒီမှာဒီ address လေးလာရပါတော့ဒီ address လေးကိုကျွန်တော်တို့ copy လေးကူးလိုက်အောင်မယ် Okay ဒီ address ကိုကျွန်တော် copy ကူးသွားပြီဆိုတော့မျိုးစိများကိုယ့်ရဲ့ Binance ကဖြစ်ဖြစ် Trust Wallet ကဖြစ်ဖြစ်ပေါ့နော်ဒီ website တွေကို$2ကျွန်တော်တို့လှမ်းပြီးတော့ deposit လုပ်ကြမယ် Okay ဒီမှာဆိုရင်ကျွန်တော်$2ပေါ့နော်ကျွန်တော် recharge လုပ်လိုက်တာအခုကျွန်တော်လက်ရှိ balance မှာ$18ကနေကျွန်တော်$20ဖြစ်သွားပြီပေါ့နော် Okay အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့တွေအောက်ကိုသွားပြီးတော့ဒီမှာ VIP 1ပေါ့နော် VIP 1မှာပြောရတဲ့လိုအပ်တဲ့ investment $2လည်းကျွန်တော်ဖြည့်သွားပြီဆိုတော့ဒီအလဲကဒီအစိမ်းလေးကိုကျွန်တော်နှိပ်မယ် Okay ပြီးသွားပြီဆိုတော့ဒီမှာ VIP 1 commission ရှိရပါတော့အောက်လို့နည်းဆွဲလိုက်ရင်ဒီမှာ master grabbing order လေးကိုကျွန်တော်တို့နှိပ်လိုက်ရမှာဗျာနော်အမှ available balance မှာ$20ပြရတယ်ကျွန်တော်တို့ကဒီမှာစုစုပေါင်း6ခုရှိ order 6ခုရှိတာကိုကျွန်တော်တို့တွေကတစ်ခုမှမပြီးသေးဘူးเนาะတစ်ခုမှလည်းကျွန်တော်တို့မရသေးဘူးအဲ့အတွက်ကြောင့်ကျွန်တော်တို့ start grabbing order ကိုကျွန်တော်နှိပ်မယ်ချက်နှိပ်လိုက်မယ် Okay ဒါဆိုရင် successful grabbing ပြသွားတယ်ကျွန်တော်တို့ order တစ်ခု$0.3ကျွန်တော်ရပါပြီပေါ့နော်အဲ့ဒါကျွန်တော် submit order နှိပ်မယ်အဲ့လိုမျိုးကျွန်တော်တို့6 order ကျွန်တော်တို့ကောက်ရမှာပါ Okay တစ်ခုဒီမှာ complete တစ်ခုပြသွားပြီနောက်တစ်ခုကျွန်တော်ထပ်နှိပ်ကြည့်မယ် start grabbing order Okay ကျွန်တော် successful grabbing submit order ကျွန်တော်အဲ့လိုမျိုး6ခုလောက်ကိုကျွန်တော်တို့ထပ်ပြီးတော့ start grabbing order ကျွန်တော်နှိပ်ကြည့်လိုက်အောင်နော် Okay ဗျအဲ့တော့ကျွန်တော်တို့ order 6ခုလုံးနဲ့ကျွန်တော်ပြီးသွားပြီကျွန်တော်လက်ရှိနောက်ဆုံး main balance တော့$21.6ကျွန်တော်ဖြစ်သွားပါပြီ Okay ဒါလေးကတော့ကျွန်တော်တို့ member ဝင်ပြီးတော့ဒီ VIP 1လေးမှာကျွန်တော်တို့ order 6ခုကောက်တဲ့နည်းလမ်းလေးဖြစ်သွားတာပေါ့နော်အဲ့တော့အောက်မှာမျိုးစိများလဲဒီမှာကျွန်တော် ending today မှာလဲကျွန်တော်တို့ရခဲ့တဲ့ balance လာပြပေးရတယ်ပြီးရင်တခြား VIP 2ပြီးရင် VIP 3 VIP 4တခြားစားတဲ့ဒီ member တွေကိုလည်းဝင်ပြီးတော့ကျွန်တော်တို့ order တွေကောက်ပြီးတော့ withdraw လုပ်လိုက်ရတာပေါ့နော် Okay နောက်တစ်ခုအနေနဲ့ကတော့ကျွန်တော် invite ပေါ့နော် invite ကကြတော့ကိုယ့်ရဲ့ဒီ copy link ပေါ့နော်ဒီ link လေးကိုမိတ်ဆွေများကိုယ့်ရဲ့ friends တွေကို sharing အဖြစ်ကျွန်တော် commission ကလေးနည်းနည်းပြန်ရနိုင်မယ် Okay အားလုံးလည်းပြီးပြီဆိုတော့ကျွန်တော်လက်ရှိရတဲ့ main balance ကိုကျွန်တော်တို့ withdraw လုပ်ကြမယ်အခုကျွန်တော်တို့အဆုံးထွက်ရတဲ့$1.6ကိုကျွန်တော် withdraw လုပ်ကြည့်မယ်เนาะအဲ့တော့ withdraw လေးကျွန်တော်နှိပ်မယ်နှိပ်ဖို့ဆိုတော့ကျွန်တော်တို့ရဲ့ TRC20 USDT လမ်းကြောင်းကိုကျွန်တော်တို့ address လာတောင်းတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ address လေးကိုရိုက်ထည့်လိုက်အောင်မယ်ပြီးရင်လည်းဒီမှာ fan password ပေါ့နော်အဲ့ fan password ကဏ္ဍ6လုံးလေးလိုက်ထည့်မယ်ထည့်ဖို့ကနေဒီမှာ confirm modification လေးကျွန်တော်တို့နှိပ်လိုက်မယ်နော်ကျွန်တော်တို့ထည့်ကြည့်လိုက်အောင်အကောက်ဖွင့်တော့ပေးခဲ့တဲ့ password လေးရိုက်ထည့်လိုက်အောင်ပါပဲပြီးပြီဆိုတော့လည်းဆက်သွားအောင်ဒါဆိုရင် operation complete ဆိုပြီးလာပြပါပါတယ် Okay ဒါဆိုရင်တော့ကျွန်တော်တို့ပြီးပါပြီအဲ့တော့ကျွန်တော်တို့ address လေးကျွန်တော်တို့ချိန်ပြီးသွားပြီ withdraw Okay withdraw ရဲ့ amount ကိုကျွန်တော်တို့ဖြည့်အောင်เนาะဒီမှာကျွန်တော်တို့ထုတ်မဲ့ကျွန်တော်$1.6ပေါ့နော်ပြီးရင် fan password ကျွန်တော်တို့ fan password လေးပြန်ပေးမယ် gateway ဆိုတာနဲ့ကျွန်တော်တို့ withdraw လေးနှိပ်ကြည့်လိုက်အောင် submit that successfully ဖြစ်သွားပါပြီပေါ့နော်ကျွန်တော်တို့
ကိုယ့်ရဲ့ payment လေးရအောင်အတွက်ခဏလောက်ပဲစောင့်လိုက်ပါပြီးတော့ကျွန်တော်တို့ Binance နဲ့လာပြန်ကြည့်တဲ့အချိန်မှာလည်းကျွန်တော်တို့ထုတ်ထားတဲ့ 1.6 USDT ကျွန်တော်တို့ရောက်ရှိလာပါပြီ Okay ဗျဒါလေးကတော့ withdraw လုပ်နည်းလေးပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေများလည်းဒီ website လေးကို try me စမ်းကြည့်ကြတယ်ဆိုရင်ကျွန်တော် video description မှာကျွန်တော် link လေးချပေးထားပါတယ်အဲ့ဒီတစ်ဆင့်ပြီးတော့တွားပြီးတော့အကောင့်ဖွင့်နိုင်တယ်ဖွင့်ပြီးတော့ကျွန်တော်နားမလည်တာရှိခဲ့ရင်လည်းကျွန်တော် Telegram group မှာအသေးစိတ်လာရောက်မေးမြန်းနိုင်ပါဗျာနော်မိတ်ဆွေများအားလုံးပဲဒီ website လေးမှာ order လေးကောက်ပြီးတော့ပတ်စံရကြပါစေလို့ပြောချင်နေပဲကျွန်တော် video ဒီမှာပဲဆုံးသက်လိုက်ပါတော့မိတ်ဆွေများအားလုံးစီမေးကြပါစေဗျ